ဒေါက်တာတို့ဒီလိုမျိုးမိုးရသည်မှာဆိုလို့ရှိရင်အသားအရည်တွေကရုတ်တရက်မကောင်းတော့တာမျိုးအစီဘူးတွေဝက်ချန်တွေထွက်လာတာမျိုးအစီတွေပိုပြန်လာတာမျိုးတွေဖြစ်တတ်ကြရပေါ့နော်ဒါဘာကြောင့်ဖြစ်တာလဲဆိုလို့ရှိရင်အခုဒေါက်တာတို့ကမိုးရသည်ရောက်ပြီဆိုတော့လေထိုင်တဲ့ပတ်ဝန်းကျင်တစ်လျှောက်မှာဒီ humidity လို့ခေါ်တဲ့စိုထိုင်းစာတွေကမြင့်တက်နေပါတယ်ဒီစိုထိုင်းစာမြင့်တက်လာတဲ့အမျှအသားအရည်မှာလည်းအစီတွေကငကိုထက်ပိုပြန်လာမျိုးပြီးတော့ဒီချွေးပေါက်ထဲမှာအစီတွေအညစ်အကြေးတွေနဲ့ချွေးတွေနဲ့ပိတ်ပြီးတော့မှအစီဘူးဝက်ချန်တွေကပို့ပြီးတော့မှဖြစ်တတ်ကြတာတော့ဒါရာသီဥတုအကူပြောင်းမှာဖြစ်လေရှိတဲ့ပြဿနာလေးတစ်ခုပေါ့နော်အဲဒီလိုပြဿနာအတွက်ဆိုလို့ရှိရင်ဒေါက်တာတို့အရင်ဦးဆုံးကပထမဆုံးအဆင့်အရေးကြီးတာကြတော့ double cleansing ကိုတေချာလုပ်ဖို့ပါပဲအဲ့တော့ဒီလိုအသားရည်ပြဿနာအတွက် double cleansing လုပ်တဲ့အချိန်မှာဒေါက်တာတို့ကပထမဆုံး step မှာ micellar water ကိုအသုံးပြုတာတော့ပို့ပြီးတော့မှကောင်းတယ်ဘာကြောင့်လဲဆိုလို့ရှိရင်ဒီလိုမျိုးအသားရည်ကချွေးပေါက်ပိတ်လွယ်တဲ့အတွက်ကြောင့်မလို့တခြားသောmakeup remover method တွေကကြတော့နည်းနည်းလေးချွေးပေါက်ကိုပို့ပိတ်နိုင်ခြင်းရှိတဲ့အတွက်ကြောင့်မလို့လုံးဝအရေးကျ micellar water ကိုအသုံးပြုရင်တော့ပို့ပြီးတင့်တော်တယ်ဒီထဲမှာဆိုရင်တော့ဒီ Bioderma ရဲ့ CBN H2O micellar water အစိမ်းရောင်လေးကိုအသုံးပြုပြီးတော့မှပထမအဆင့်မျက်နှာပေါ်မှာရှိရဲ့အစီပိုတွေအညစ်အကြေးတွေ makeup တွေ skin care အကျွမ်းကျန်တွေကိုတေချာတန့်စင်မယ်ပေါ့နော်ဘသူတွေအနေနဲ့ဒီလိုမျိုးညဘက်မှာ double cleansing လုပ်ဖို့လိုလဲဆိုလို့ရှိရင်တော့အဓိကကတော့ကိုကမနက်ဘက်မှာ makeup တွေလိမ့်ထားတဲ့သူတွေ sunscreen တွေလိမ့်ထားတဲ့သူတွေအပြင်မှာကိုဒေါက်တာတို့ဒီပေါ့နော်ကိုကဘာမှမလိမ့်ထားဘူးဆိုတော့ညာလေဒီအပြင်ကိုသွားတဲ့အခါမှာဖုံထူထက်တယ်ပြီးလို့ရှင်လေထုညစ်ညမ်းတဲ့နေရာမှာနေတဲ့သူတွေအတွက်ဆိုလို့ရှင်เนาะညဘက်မှာမဖြစ်မနေဒီ micellar water နဲ့ double cleansing လုပ်တင်တယ်ပေါ့နော်အဲ့တော့ဒီလိုမျိုးအသားရည်ပြဿနာအတွက်ကဒေါက်တာတို့ cleansing step တစ်ခုတည်းနဲ့လုံလောက်လားဆိုတော့လည်းမလုံလောက်သေးဘူးဒီကိုယ်မှာဖြစ်နေတဲ့ပြဿနာကချွေးပေါက်ပိတ်တယ်အစီဘူးဖြစ်တယ်ဝက်ချန်ထွက်တယ်ပြီးတော့အဲ့ဒီနောက်မှာဝက်ချန်အမှားရွက်တွေကလည်းကြံမယ်ပေါ့နော်ဒီပြဿနာအတွက်ဆိုရင်ဒေါက်တာတို့ကဒီ treatment အနေနဲ့serum step ကိုတေချာလေးသုံးရမယ်ပေါ့နော်အဲ့ serum မှာဆိုလို့ရှိရင်ဒီ Bioderma ရဲ့အစိမ်းရောင် serum လေးဖြစ်တဲ့ CBM serum လေးကိုအသုံးပြုလို့ရပါတယ်အဓိကကျသူ့ထဲမှာကsalicylic acid ပါတဲ့အတွက်ကြောင့်မလို့ဒီချွေးပေါက်ပိတ်တာတွေကိုတတ်တာစေတယ်နောက်ပြီးတော့သူ့မှာက acetylene glucosamine နဲ့ hyaluronic acid တို့လည်းပါတဲ့အတွက်ကြောင့်မလို့ဒီအသားအရည်မှာဒီ anti aging ကြောင့်မလို့ဖြစ်လာတဲ့အရေးအကြောင်းသေးသေးလေးတွေကိုလည်းတတ်တာစေပြီးတော့မှဒီ hyaluronic acid ကြောင့်မလို့ဒီမျက်နှာမှာအသားအရည်ကိုရေတက်ပြန်ပြီးမှဖြည့်ပြီးတယ်ပေါ့နော်အဲ့အတွက်ကြောင့်မလို့ဒီအစီပြန်တာတွေချွေးပေါက်ထဲမှာအစီတွေပိတ်နေရအညစ်အကြေးပိတ်နေရရောလည်းတတ်တာစီရဲ့အပြင်ရေတက်လည်းပြန်ဖြည့်ပေးရဲ့အတွက်ကြောင့်မလို့အသားအရည်မှာဖြစ်နေတဲ့ပြဿနာတွေအတွက်ဆိုလို့ရှင်တော့ဒီ CBN serum ကိုထည့်ပြီးတော့မှသုံးသင့်တာပဲဖြစ်ပါတယ်။ဒါတို့ကဒီလိုမျိုးမိုးရာသီမှာအစီဘူးတွေဝက်ချန်တွေအစီပြန်တာတွေပိုဖြစ်တဲ့အသားအရည်တွေအတွက်အဓိကကမှားတတ်ကြတဲ့ပြဿနာပေါ့နော်အဲ့ဒါကြတော့အသားအရည်ကိုအရန်ခြောက်သွားအောင်လုပ်လိုက်တာပါ။အသားအရည်အရန်ခြောက်သွားအောင်လုပ်တာမျိုးမဟုတ်ဘဲနဲ့ချွေးပေါက်ကိုအဓိကတို့မပိတ်အောင်ဂရုစိုက်ရမယ်ပြီးလို့ရှိရင်အစီထွက်နှုံးကို balance ဖြစ်အောင်ဂရုစိုက်လို့ရှိရင်တော့တော်တော်ရဲ့အသားရည်ပြဿနာရတိတတာရောကြသွားမှာပဲဖြစ်ပါတယ်အဲ့တော့ဒီလိုမျိုးမိုးရာသီမှာဝက်ချန်ထွက်တဲ့အစီဘူးတွေဖြစ်တဲ့အစီပိုပြန်နေဆိုတဲ့အသားရည်အတွက်အဓိကဂရုစိုက်ရမှာတော့တော်တော်ပြန်ပြောရမယ်ဆိုလို့ရှိရင် gentle cleansing လုပ်ရမယ် cleansing တေချာလုပ်ရမယ်ဒုတိယတစ်ခုကကြတော့ဒေါက်တာတို့ဒီအစီပြန်တာတွေချွေးပေါက်ထဲမှာရှိနေတဲ့ပိတ်ဆို့နေတဲ့ဟာတွေကိုတေချာတန့်စင်ပေးနိုင်တဲ့ချွေးပေါက်ကိုမပိတ်စေတဲ့ product တွေအဓိကသုံးဖို့လိုတယ်အဲ့တော့ဒေါက်တာတို့အနေနဲ့ပြန်ပြီးတော့ rewind လုပ်ရမယ်ဆိုလို့ရှိရင်ပထမအဆင့် cleansing မှာဒီ CBM H2O နဲ့ double cleansing လုပ်မယ်ပြီးလို့ရှိရင် serum set မှာဆိုလို့ရှိရင် CBN serum ကိုအသုံးပြုရဆိုလို့ရှိရင်တော့ဒီလိုမိုးရသည်မှာဖြစ်တတ်တဲ့အစီပြန်တာတွေချွေးပေါက်ပိတ်တာတွေကိုတတ်တာစီမှာပဲဖြစ်ပါတယ်အဲ့တော့အခုဆိုလို့ရှိရင်ဒေါက်တာကဒီမိုးရသည်မှာဖြစ်တဲ့အရေးပြပြဿနာကိုပြပြပြီးခဲ့ရဖြစ်တဲ့အတွက်ကြောင့်မလို့တကယ်လို့ကို့မှာလည်းဒီလိုမျိုးအလားတူပြဿနာရှိနေရဆိုလို့ရှိရင်သိချင်တာလေးရှင် comment မှာမေးခဲ့လို့ရပါတယ်ရှင်